ခါလီကြောင်တော့လေဆက်ပြီးတော့မရိုက်ချင်ဘူးအဲ့လိုမျိုးပါတကယ်ပါအဲ့လိုမျိုးဖြစ်တယ်ဆိုတာလေအဲ့လိုမျိုးပေါ့တခါလေလမ်းလေးတွေတက်လာဆိုတော့ဟဲ့ဗမာအင်ကြီးလေးနဲ့ပဲလိုက်ပါတယ်ဗမာလူပဲရိုက်ပါပေါ့နော်အဲ့လိုဟိုဘယ်လိုပြောမလဲတချို့တွေကြတော့လေဒီ Facebook မှာလည်းကိုကစာတွေပါတယ်ရေးတယ်ကွာတိလားဥပမာကိုရဲ့ဒီအတွေးလေးတွေအမြင်လေးတွေပေါ့နော်ဒီစာတွေလည်းအရင်ဖတ်တယ်ပြီးတော့ပရိုက်တာတွေလည်းအရန်လုတ်တယ်တချို့ဖန်တွေကအဲ့ဒါကိုချစ်တဲ့အတွက်ကိုယ့်စီမှာရောက်နေတာအဲ့အချိန်မှာသူရဲ့ဟိုအမြင်မှာကိုယ့်ရဲ့ image ကတမျိုးဖြစ်သွားမှာအရန်ကြောက်တယ်ဒါပေမဲ့ဒီဘက်ကဖန်တွေကြတော့လေဒီလိုလေးရိုက်ပါဆိုတဲ့အချိန်မှာကိုယ်အရန်ပေါ့နော်အဲ့ဒါမို့လို့ဟိုတခုပေါ့ခုနကပြောသလိုပေါ့ဟို sexy ဘက်ကိုမသွားအောင်ကိုနေတယ်ဥပမာအင်ကြီးကွာတိလားအင်ကြီး okay ရိုက်နေတယ်အဲခုခေကြီးတဲ့မှာ2 piece တွေရိုက်တယ်ဥပမာရေကူးဝတ်စုံလေးတွေနဲ့ဒါရေကူးကန်သွားတာရေကူးဝတ်စုံလေးနဲ့ရိုက်တာလှတာပဲလေနော်ဒါပေမဲ့အစင်းရဲ့ body အနေထားအရာအဲ့လောက်ကြီးများတာဝင်လာရင်ဘယ်လောက်ထိတော့မပေါက်မလဲဟိုပေါ့နော်ပြောဘယ်လိုပြောမလဲဟိုမပြောတော့ဘူးအဲ့လိုတခုခုပေါ့နော်ပြောခံဘယ်လောက်ထိအောင်ပြောခံရမလဲမသိဘူးအဲ့လိုပြောရမလားဘယ်လိုတော့ပြောရမလဲမသိဘူးအဲ့လိုမျိုးပေါ့ဟုတ်တဲ့နေရာဆိုရင်ကိုကြီးသိန်းစုံဝင်နဲ့ရိုက်ထားတဲ့ပုံပေါ့နော်body suit ဝတ်ထားတယ် body suit ဒီကနေဒီ ठी အောက် ठी လဲပါတယ်အဲ့ဒီအောက်မှာနောက်ထပ်အင်ကြီးအနက်ဒီလိုဒီကနေပြီးတော့ဟိုးခြေပြား ठी အဲ့ဒါလဲတစ်ထည့်ပါသေးတယ်အဲ့ဒီအပေါ်မှာဒီကုတ်အင်ကြီးအကြီးလဲတစ်ထည့်ပါသေးတယ်အဲ့လိုမျိုးပေါ့အဲပြီးရင်စင်ဒီအင်ကြီးနည်းနည်း hot သွားတာ ਨੇ ဒီမျက်နာမှုရယ် post ရယ်ကိုအဲ့လို post ကလည်းအရင်စကားပြောတယ်လေပြီးတော့နောက်တစ်ခု light in ပေါ့ပြီးရင် make up အနေထား make up ကလည်းအရင်စကားပြောတယ်ထန်တဲ့ဘက်ကိုမသွားအောင် sexy ဘက်ကိုမသွားပဲအဲ့လိုမျိုးပေါ့နော်ကျန်တဲ့ဟာလေးနဲ့ပြန်ပြီးတော့ကိုကပြန် show ယူတာပေါ့နော်အဲ့တော့အဲ့ဒီပုံလေးကြီးဆိုအရန်ကိုပောက်သွားတယ်အဲ့ဒါဆိုကြည့်ကြည့်ပါတကယ်တမ်းအင်ကြီးကလည်းပါတယ်ဒါပေမဲ့အဲ့ပေါ့နော်ဟိုလူမျိုးကြီးလုံးလုံးချုံချုံအရန်ကြီးဖြစ်နေရမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့2 piece နဲ့ရိုက်ထားတာမျိုးဟာလည်းမဟုတ်ဘူးဒါပေမဲ့အဲ့ဒီပုံဆိုအရန်ပောက်တယ်စိုက်တဲ့လူတွေလည်းအများကြီးရှိတယ်ကိုယ့်ရဲ့ body အနေထားအရာပေါ့နော်အဲ့လိုမျိုးလေးဖြစ်သွားတယ်ဆိုတော့ဟိုထိန်းတာတော့တကယ်ကိုထိန်းပါတယ်ဟိုကျန်ပုံလေးကြည့်နေတယ်ကျန် fan လေးဒီpage မှာရှိနေတဲ့လူတွေဆိုတိမာပါအဲဒီပုံနေတင်နေဆိုရင်နောက်မှဇင်ကအားလုံးတောင်းပန်ပြီးမှတင်တာပြီးတော့ဇင်ပြောတယ် sexy ဆိုတာကြီးရဲ့အမိုက်စားဖြစ်နေတယ်ဆိုတာကြီးရဲ့ကိုခွဲပြီးတော့တိပေးပါလို့ဟိုဇင် sexy ဘက်ကိုတော့မသွားပါဘူးဟဲ့မိုက်လိုက်တာဆိုအမျိုးပေါ့နော်အဲ့လိုမျိုးလေးဖြစ်အောင်ပဲစူးစမ်းပါတယ်ဗမာအင်ကြီးဝင်လေလုံးဝဗမာအင်ကြီးနဲ့အတီကြလေးအဲ့လိုမျိုးပေါ့နော်လှနေအောင်စူးစမ်းပါတယ်တော်တော်များများဟို make up မပါဘဲနဲ့အပြင်မှာဖျားသွားတယ်ဟိုတနေ့ကဆို t-shirt အင်းရဲ့တီရှပ်ကိုအပေါ်ထမင်းပဲပြီးတော့အဲ့လိုမျိုးသွားအဲ့လိုပုံနေလည်းရှိပါတယ်ဖျားသွားလဲအောက်ခြေသိမ်းအလုပ်ကုဒီစေးတာတွေတပြက်စီလဲတာဖះတပြက်စီလဲတာဆာလေဖះမှာကြမ်းထိတ်တာဆိုကိုယ်တိုင်းပဲလှုပ်တာပါဟုတ်ကိုယ်တိုင်းအောက်ခြေသိမ်းလှုပ်တယ်လေအကုန်လှုပ်ပါတယ်ဟုတ်အကုန်လုံးတော့မျှတာမျှမြင်ပေးစေချင်တာပေါ့နော်ဟုတ်မခေါ်ချင်ပါဟုတ်ဒီကတော့ကိုယ်ချစ်နေတဲ့ပြိတက်ကိုဟုတ်ဟိုဈေးကိုချစ်တဲ့ပြိတက်တွေကြတော့အဲ့လောက်ထိလက်ခံတဲ့ပြိတက်မရှိဘူးလေဟုတ်ဈေးကိုကြတော့ဟိုအဝါလည်းဖြစ်တယ်ဟုတ်အဲ့လိုတော့မရှိပါဘူးနူနီယာဆိုကိုမင်းကိုစီမှာရိုက်တယ်ပေါ့အဲ့ဒါဆိုလဲ body suit လေးမကပတ်လဲပါတယ်အပေါ်ကအင်ကြီးလဲပါတယ်အဲ့ပုံဆိုလဲအရန် page ကရောက်ကိုကမမြင်သေးဘူး page တွေရောက်နေပြီဟဲဆိုကြည့်လိုက်ပြီးတော့မှကိုမင်းကိုရေပုံနေရောက်နေပြီစင်းတော့ပို့ထားတယ်လေတဲ့အဲ့ကျွန်မသူကလဲဘန်ကောက်ရောက်နေအဲ့ကျွန်မကိုကတည်းဩ page တကပြန်နေသူမျိုး page ကပြန်ကြည့်ရတယ်လို့အဲ့လိုမျိုးပေါ့ဟုတ်ကိုရဲ့ဟိုအဲ့လိုမျိုးလေးကိုလုံးတမရလေးပြိတက်တတိထားမိတယ်ဆိုတော့လဲပျော်ပါတယ်ဒါပေမဲ့စင်းရောအရန်ကြီးဟော့ဟော့ကြီးဝတ်တဲ့လူအနေနဲ့တော့လုံးဝကိုမမြင်စေချင်ပါဘူးဟုတ်အဲ့လိုလည်းမဟုတ်ပါဘူးအညီမလေးတွေမေးတယ်ဟာမအရင်လှတယ်အဲ့လိုမျိုးဘယ်လိုလုပ်ရမလဲပေါ့နော်မဟုတ်ဘူးသူတို့မလှတာမဟုတ်ဘူးဒါမလှဘူးလို့ထင်နေတဲ့လူတွေကိုပြောတာပါနော်အဲ့မလှဘူးလို့ထင်နေတဲ့လူတွေတော့မှတကယ်တော့မလှတာမဟုတ်ဘူးသူတို့ဒီအပြင်လူဖြစ်တဲ့အတွက်တကယ်တော့သူတို့လည်းလှတယ်နော်ဒါပေမဲ့အပြင်လူဖြစ်တဲ့အတွက်ဇင်တို့လောက်ပြင်းပြင်းစင်စင်သူတို့မနေရဘူးလေဇင်တို့ကအလုပ်သဘောတရားအရာ okay မျက်နှာအခုဆိုမိတ်ကပ်လိမ့်ထားတယ်ကွာတီလားမိတ်ကပ်မလင်းရင်လဲစကင်ကဲခရူးဆိုင်ရတယ်ဘာလို့ခရူးဆိုင်တာလဲကိုရီဒီအပြင်လူထက်တော့ပို့ပြီးတော့ခရူးဆိုင်ပြတ်သွားပြီအလုပ်သဘောတရားအရအောင်မိန်ကလေးတယောက်နေနဲ့အလှကြိုက်တာရောဆိုတော့ကိုရီဒါသူတို့လိုအပြင်လူဖြစ်ကြည့်ပါလားတည့်ရမလားနေတိုင်းသွားရတာနဲ့လာရတာနဲ့မှကျူရှင်တက်ရမလားယုံတက်ရမလားတည့်ရမလားဘဲကိုရီသူတို့လောက်ပဲလှမလဲမင်းသမီးမှုလို့ထိန်းသိမ်းသိမ်းသိမ်းလေးလှလှပပလေးအဲ့လိုအစားအသောက်ကလေးတွေတည့်ရမလားအနေထိုင်လေးတွေခရူးဆိုင်ရတယ်စကင်ကဲလေးတွေခရူးဆိုင်ရတယ်ဥမာမျက်နှာပေါင်းမှုဆိုဟိုလိုမျိုးကြီး operation လုပ်တာတော့လုံးဝစိတ်မဝင်စားပေမဲ့ဟိုစကင်ကဲကိုခရူးဆိုင်တာမျိုးမျက်နှာပေါင်းတာမျိုးအိမ်မနေသခွားသီးလေးတင်ထားတာမျိုးဒါမျိုးထိမ့်သိမ့်တာမျိုးတော့ကိုကအရင်ကြိုက်တယ်ဖြစ်တဲ့အတွက်ကိုကထိမ့်သိမ့်ဖြစ်တယ်ထိမ့်သိမ့်ရအောင်လေမင်းသမီးဖြစ်တဲ့အတွက်ထိမ့်သိမ့်မှုအတွက်အချိန်တီးတဲ့မပေးမနေရပေးရအဲ့တော့ကိုကလှတယ်လို့ဖြစ်နေတာဗောတကယ်တမ်းကိုရေကသူတို့လိုအပြင်လူလေးပဲဖြစ်ကြည်လေမိတ်ကပ်မလိမ့်မဲ့ဒီတိုင်းတွေပဲသူတို့လောက်ပဲလှမလဲဟုတ်နေကတော့အရင်စူးစမ်းနေရဗောနော်အဓိကကတော့ဟိုရင်တော့ပြောဘူးသလိုပဲအစ်မလည်းအနုပညာလောကမှာ
ကိုနဲ့အရန်ကြီးအလှမ်းဝေးတဲ့လောကတစ်ခုကိုအစိမ့်တသက်နဲ့ရောက်လာတယ်ပေါ့နော်အဲကံကောင်းထောက်မှပြီးတော့ယေရှုရှင်ပြည့်သက်ကြီးတွေကကိုနေရာတနေရာလေးပြည့်တဲ့အတွက်အစဉ်ခုချိန်ထိနုပညာလုပ်ငန်းလေးတွေလောက်ကင်ခွင့်ရနေတယ်အဲ့အတွက်လည်းအရန်ယေရှုတက်ပါတယ်ပြည့်သက်ကိုစိတ်ပြောင်းလဲဘယ်တော့မှမလုပ်ပါဘူးအစဉ်အမြဲတမ်းပြည့်သက်အားပေးရချွတ်တဲ့ရွှေစင်ဖြစ်အောင်လို့ကြိုးစားသွားမှာပါလို့ပြောချင်ပါတယ်ရှင်